သိန်းရာကောင်မှကုညီဖေးမှလူဒန်းမှုများကိုလည်းနှစ်ချိန်ကြိုက်တိုင်းပွားရောက်လူဒန်းမှုကိုပြုလုပ်ခဲ့ပါသည်အလူငွေအားဖြင့်သိန်း300ခန့်နှင့်အဝတ်အထည်အိုးခွက်ပကံအစားအသောက်များကိုလူဒန်းပေးခဲ့ပါသည်ယုံကြည်ချက်ကြောင့်အကျဉ်းချခံခဲ့ရသောနိုင်ငံရေးအကျဉ်းသားများအားလည်းနိုင်ရေးကူညီမှုသိမ်းရန်ကုန်၏ဒုက္ခကုသိုလ်ဖြစ်စေကံမှကျန်းမာရေးကူညီဆောင်ရှောက်မှုများကိုနှွေးထွေးစွာပြုလုပ်ပေးနိုင်ခဲ့ပါသည်ဒါကြောင့်ကျွန်တော်တို့နိုင်ရေးကူညီမှုသိမ်းရန်ကုန်သည်ကိုယ်ဝန်ဆောင်အမျိုးသမီးများကိုခွဲစိတ်မွေးပွားပေးခြင်းကလေးငယ်များကိုကဘာမြေပြင်သို့ရောက်ရှိအောင်ပဲဖန်တီးပေးခဲ့ပါသည်ကဘာမြေပြင်သို့ရောက်ရှိလာသောကလေးငယ်များအတွေ့ပညာရေးယဉ်ကျေးသိပ္ပံသင်တန်းနွေရာသီအင်္ဂလိပ်စာသင်တန်းပကြီးသင်တန်းစသည့်အကျိုးဖြစ်ထွန်းစေပြီးသင်တန်းများကိုပေးခဲ့သလိုလူငယ်များအတွက်လည်းအင်္ဂလိပ်စာ4K သင်တန်းလူမှုရေးသင်တန်းများကိုလည်းသင်ကြားပေးခဲ့ပါသည်ကျွန်တော်တို့နိုင်ရေးကူညီမှုသိမ်းရန်ကုန်မှာလှူအားပေးလူငယ်လူရွယ်များသည်မိမိတို့၏ပညာရေးကိုတစ်ဖက်တစ်လမ်းသင်ကြားရင်းနဲ့ကျွန်တော်တို့အသည်မှာလှူအားဌာနများပြုလုပ်ရင်းဖွဲ့ရခဲ့သည့်လူငယ်များလည်းမြောက်များစွာပေါ်ထွန်းခဲ့ပါသည်ယခုလိုဖွဲ့ရအောင်ကြိုးစားကြသောလူငယ်များသည်မိမိတို့၏အိမ်မှုကိစ္စများကိုလည်းဝိုင်းဝန်းကူညီဆောင်ရွက်ရင်းနဲ့ပညာရေးကိုပါမလဲခင်းစေပဲကုသိုလ်ရေးဖြစ်သောကျွန်တော်တို့နိုင်ကူညီမှုသိမ်းရန်ကုန်တွင်မိမိအားသည့်အချိန်လေးများတွင်လာရောက်လုပ်အားပေးရင်ယခုလိုဘွယ်ဓုကုန်ဓုကြီးများရရှိအောင်ကြိုးစားတဲ့အတွက်ကျွန်တော်အနေနဲ့ညာစွာဂုဏ်ယူမိပါသည်ကျွန်တော်ဒီလူမှုရေးသမားများမျိုးဆက်တဲ့လူမှုရေးသမားများအားဦးဆောင်ဦးရွက်လုပ်နေသောခေါင်းဆောင်တယောက်ဖြစ်ခဲ့ပေမဲ့ကျွန်တော်အနေဖြင့်ပွဲပြရခဲ့ပါဒါကြောင့်ကျွန်တော်ဒီကိုမျိုးမြတ်မစာရေးဖွဲ့ထားသောဂုံယူတဲ့ကြပြားဆက်ပွား၍ကိုသာအသုံးမကျရင်ပေမဲ့ကိုနိုင်ငံအတွက်ပြမစုံနှလုံးသားကိုလက်ကင်ပြုပြီးအများပြည်သူတို့အတွက်ကူညီဖေးမှဆောင်လျှောက်ကြတဲ့ပညာရေးပွဲဂုဏ်သူများရစုခူးနိုင်ခဲ့တဲ့ FFSS လူမှုရေးမျိုးဆက်များအတွက်လည်းဂုဏ်ယူတဲ့ကို၍ကျွန်တော်မှတ်တမ်းတင်ခဲ့ပါတော့သည်ဘွေရရှိသည့်အလုတ်ကင်ရှာဖွေရေးအတွက်အခက်အခဲဖြစ်နေသောလူငယ်များအတွက်လည်းဒီဇိုင်နာသင်တန်းဟိုတယ်နဲ့ခီးသွားသင်တန်းကွန်ပျူတာသင်တန်းများကိုလည်းသင်ကြားပို့ချပေးခဲ့ပါသည်အော်တဲ့နဲ့ခီးသွားတဲ့နန်းဆိုရင်တန်းနန်းစင်အောင်လက်မှတ်များရရှိပြီးတော့ယခုဆိုရင်တန်းနန်းစင်လူငယ်များအားလုံးဒီပါလုပ်ငန်းခွင်တို့ဝင်ရောက်လုပ်ကင်နေကြပြီဖြစ်ပါသည်မြန်မာပြည်အရရမှရှိသောလူမှုရေးအသင်းအဖွဲ့များမှလူမှုရေးသမားများအတွေ့လည်းလူမှုရေးဆိုင်အဖြစ်တန်းနန်းကိုလည်းကျွန်တော်တို့နိုင်ကူညီသင်ကြားမှုမှာတပတ်စေရခံကဲ့သို့၍တင်ကြပူချခဲ့ပါသည်ရင်းသင်တန်းတွင်မပန့်သောရေနောက်ကိုရေတန့်ဖြစ်အောင်ပြုလုပ်သည့်သင်တန်းများကိုလည်းတက်ဆိုင်ရာဆရာများအကူဖြင့်ပူတွဲတင်ကြပူချခဲ့ပါသည်တို့ပြင်သေးဆုံးသွားသောရုပ်လောင်းများကိုလည်းကျွန်တော်တို့ကောင်းမွန်စွာသေသောသူသည်တုတ်တန်တို့တတ်တတ်သာသာပွားသင်သည်ဆိုသောစကားအတိုင်းကြံ့ရည်သူမိသားစုများ၏အပူမီများကိုငြိမ်အေးစေမည်မိတဲ့ကြိုပေးမှုများကိုကျွန်တော်တို့နှွေးထွေးစွာလှုပ်ဆောင်ပေးဆက်ခဲ့ပါသည်နိုင်ကူညီမှုသိမ်းရန်ကုန်ကိုပြည်တွင်းပြည်ပမှအလူရှင်များစိတ်ဝင်စားသောဧည့်သည်တော်များတိုင်းသားညီတို့မောင်မားများပြည်ပနိုင်ငံရောက်ကျောင်းသားလူငယ်များပါမကြံစိတ်ဝင်စားလာရောက်လေ့လာကြပါသည်
ိုးပြင်ကပ္ပနိုင်ငံအသီးသီးမှရှိသောနိုင်ငံကောင်းဆောင်ကြီးများပါမကြံစိတ်ဝင်စားလာရောက်လေ့လာအားပေးမှုပြုလုပ်ခဲ့ကြပါသည်ကျွန်တော်တို့နိုင်ကူညီမှုတင်ရမှာယခုဆိုရင်အရေးပေါ်ကယ်ဆယ်ရေးလုပ်ငန်းကိုစတင်လှုပ်ဆောင်ပြီးတော့ဖြစ်ပါပြီ။ဒီအရေးပေါ်ကယ်ဆယ်ရေးလုပ်ငန်းအတွက်နိုင်ကူညီမှုအသင်းမှရှိသောလူငယ်များအားရန်ကုန်တိုင်းချက်ချီတပ်ဖွဲ့၏အကူအညီဖြင့်ချက်ချီတင်နန်းများရှေးဦးသူနာပြုတင်နန်းများမွန်းမှန်တင်နန်းများကိုတင်ကြားပို့ချပြီးဖြစ်ပါပြီ။ဒီတဲ့နာရီဟာရန်ကုန်တဝိုက်မှာဖြစ်ပေါ်ခဲ့သောရင်တိုက်မှုမီးလောင်ကျွမ်းမှုစသောဘေးအန္တရာယ်များမှာဒဏ်ရာပြင်းထန်စွာရရှိသောလူနာများကိုရန်ကုန်ဆေးရုံကြီးများသို့လိုက်လံပို့ဆောင်မှုများပြုလုပ်ပေးတော်ဖြစ်ပါသည်ယခုကဲ့သို့နိုင်ကူညီမှုရန်ကုန်အသင်းကြီးဟာမြန်မာပြည်သူလူထုတို့၏နိုင်၊ချမ်းမာ၏ပညာ၏အလုတ်ကင်ရှာပွေ၏ရေးပေါ်ကယ်ဆယ်၏သဘာဝဘေးအန္တရာယ်ကြံခံဒုက္ခသည်များအားကူညီထောက်ပံ့၏စစ်ဘေးဒုက္ခသည်တိုင်းဒေသကြီးကိုမောင်မများအားကူညီဖေးမ၏စသည်ကြီးကျယ်မြင့်မြတ်လာသောလူမှုရေးလုပ်ငန်းကြီးများကိုလုတ်တိုင်ပေးဆက်နိုင်ပြီမှာကျွန်တော်တူတဲ့ကြောင့်တော့မဟုတ်ချေ။နိုင်ဦးညီမှုတင်ရန်ကုန်၏လူမှုရေးသမားများမျိုးဆက်သစ်လူငယ်မောင်မယ်များ၏အင်အားဝန်ထမ်းများ၏စွမ်းအားအလူရှင်များ၏ပံ့ပိုးမှုတို့အပြင်ပြည်သူကုန်ရည်ကြီးပြီးတော့လူမှုရေးသမားများ၏အားစေးခွန်အားအေးမာနွေလာဘုရားကျောင်း၏အသိမှတ်ပြုမှုတို့အပြင်ကျွန်တော်နဲ့2000တခုနှစ်မှာလက်တွဲမဖြုတ်ပရာဟိတစိတ်တဆင်များနဲ့အတူတကွပေးဆက်ခဲ့တော့ကျွန်တော်တို့အသင်းကြီး၏ဒုတိယဥက္ကဋ္ဌစာရေးဆရာမဒေါက်တာမြင့်အောင်တို့အပြင်ကျွန်တော်ဂျေဇူးအထူးတင်ထိုက်တော့ကျွန်တော်အားပရာဟိတစိတ်တများမြင့်တင်ပေးခဲ့တော့ပါတာတရားကိုင်းဆိုင်ရန်လမ်းပြပေးခဲ့တော့ကျွန်တော်ဤမဟေသည်ရွှေစည်းကွက်ပေါ်မြင့်မြင့်ခင်ပေတို့ဤယေရှုများကြောင့်ပင်ဖြစ်ပါကြောင်းတလက်ဆာခဲ့ကျွန်တော်ဝန်ခံလိုက်ရပါသည်ကျွန်တော်တို့အနေဖြင့်လူသားများသည်နေ့စဉ်နေ့တိုင်းအချိန်တိုင်းတိုင်းသေဆုံးနေခြင်းကြောင့်ကျွန်တော်တို့အတွက်နာရဲ့ဦး၍မရှိခဲ့ပါလူသားများသေဆုံးခြင်းရပ်သွားသောနေ့သည်ကျွန်တော်တို့အတွက်အနာယူရမည့်နေ့ရက်ဖြစ်ပေသည်ထိုနေ့သည်ကျွန်တော်သေဆုံးသွားသောနေ့သည်ဖြစ်ပေလိမ့်မည်မည်သောပင်ဖြစ်စေကားမူကျွန်တော်တို့သည်ငြိမ်းချမ်းမှုကိုလိုလားသောလူသားများဖြစ်ကြသည်ထိုကြောင့်မြတ်စွာဘုရား၏ဗြဟ္မစုတရား၄ပါးလက်ကင်ပြုကအများပြည်သူကပ္ပပြည်သူလူသားများအားလုံးအတွက်ငြိမ်းချမ်းရေးကိုရှေ့ရှုကကျွန်တော်တို့ပရာဟိတဤဟူသောလူမှုရေးလုပ်ငန်းကြီးအားသစ္စာရှိစွာဖြင့်ရိုးမြင့်ကြသည့်အသည့်ပေးဆက်သွားတော်မူဖြစ်ပါ၏